အဲဒီနောက်မိုးလွဲ3 နိုင်ခွဲအချိန်မှာတော့ဒေသတွင်ယာယီနေရာချထားရေးနဲ့ပြန်လည်ထူထောင်ရေးခေါင်းစဉ်အောင်မှာတော့သဘာပတိအဖြစ် MDRI မှာဒေါ်လာမြင့်ပါဝင်ဆွေးနွေးသူအဖြစ် MDRI မှာဦးခင်မောင်ဝင်း Center for Humanitarian Dialogue မှာ Daniel Reconstruction မတ်နာမာရာတို့မှပါဝင်ဆွေးနွေးခဲ့ကြပါတယ်ရှင် I think I will follow Siaji Ukimawin's example and speak bilingually, sometimes English and sometimes Myanmar. ကျွန်မတင်ပြရမယ့် topic က rehabilitation ပဲเนาะ rehabilitation ကိုဘာသာပြန်မယ်ဆိုလို့ရှိရင်ပြန်လည်ထူထောင်မှုပါเนาะဆရာကြီးကလောလောဆယ်ကိုကျွန်မတို့ရဲ့เนาะရခိုင်ဒေသမှာရှိတဲ့ဆွေမျိုးမောင်နှမများခံစားနေရတဲ့เนาะဒုက္ခဆင်းရဲခြင်းနေရထိုင်ရအခက်အခဲများတွေ့ခြင်းစသည်တို့ကိုဆရာကြီးကလောလောဆယ်ဘယ်လိုဖြေရှင်းမလဲဆိုတာမျိုးကိုတင်ပြသွားပါတယ်။ကျွန်မအနေနဲ့ကတော့เนาะအခက်အခဲတစ်ခုရှိလာရင်ဖြေရှာတဲ့အခါမှာ short term เนาะအချိန်ရေးတိုးမှာဘယ်လိုအဖြေရှာမလဲရေးရှည်အတွက် long term အတွက်ဘယ်လိုအဖြေရှာမလဲဆိုတာကိုစဉ်းစားပါတယ်အဲ့တော့ကျွန်မရဲ့အပိုင်းကဘာလဲဆိုလို့ရှိရင် long term အတွက် rehabilitation ဘယ်လိုပြန်လဲထူထောင်ကြမလဲဆိုတဲ့အပိုင်းလေးကိုစဉ်းစားဖို့ဖြစ်ပါတယ်အဲ့တော့အဲ့ဒီအပိုင်းကိုစဉ်းစားတဲ့အခါမှာပထမဦးဆုံးကျွန်မတို့ကနော် what is it နော်အဲ့တော့ပြန်လဲထူထောင်ဖို့ရအတွက်ကျွန်မတို့ဘာလိုပါသလဲဆိုရင်စီးပွားရေးလောကထဲမှာပို့ပြီးတော့မှပါဝင်ပတ်သက်မှုလိုပါတယ်နော်နောက်တစ်ခါမိမိတို့ရဲ့နေရာဒေသမှာရရှိနေတဲ့ပိုင်ဆိုင်မှုအခွင့်အရေးများကိုရေရှည်အတွက်စဉ်းစားဖို့လိုပါတယ်နောက်ပြီးတော့မိမိတို့အရဒေသအတွက်နော်ရေရှည်မှာထားရှိရမယ်ဥတီချက်ရည်မှန်းချက်လူမှုရေးစီးပွားရေးနဲ့ပတ်ဝန်းကျင်အတွက်ထားရှိရမယ်ဥတီချက်များနောက်ပြီးမှအဲ့လိုမျိုးထားရှိတဲ့ဥတီချက်များကိုရရှိလာအောင်နော်တဦးနဲ့တဦးရိုင်းပင်းပြီးတော့မှဘယ်လိုအဖြေရှာကြမလဲနော်နောက်တစ်ခါဘာလုပ်ကြအောင်မလဲဆိုရင်နော်ဒေသတွင်းမှာရှိတဲ့ပုံကိုယ်တွေကနော်အချင်းချင်းမိမိကိုယ်ကိုမိမိနော်ပို့ပြီးတော့မှအင်အားပြည့်လာအောင်စွမ်းအားတွေပိုရှိလာအောင်စ조사ရမယ်ဆိုတာကိုဒါကျမတို့က rehabilitation ကိုအဓိပ္ပာယ်ဖွင့်တာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးလုပ်တဲ့ခါမှာအောင်မြင်ဖို့ရဘာတွေရှိပါသလဲနော်စီးပွားရေးအခွင့်အလမ်းတွေလိုပါတယ်အောင်မြင်ဖို့ရအဲ့တော့စီးပွားရေးအခွင့်အလမ်းဆိုလို့ရှိရင်ကျမတို့ဒေသတွင်ဒေသကိုကြော်ပြီးတော့မှနိုင်ငံအတွင်းနော်ပို့ပြီးတော့မှကြော်ထွက်ပြီးတော့တောင်မှသွားလာဖို့ရအတွက်လိုအပ်မဲ့ရရှိနိုင်မဲ့အခွင့်အရေးတွေနော်အဲ့ဒါတွေကိုဘယ်လိုဖော်ထုတ်မလဲဆိုတာကိုစဉ်းစားဖို့လိုပါတယ်အထူးသဖြင့်ကျမတို့အလုပ်အကိုင်များရရှိရေးစီးပွားရေးလုပ်ငန်းများချဲ့ထွင်ရေးစသည်တို့ကိုဘယ်လိုလုပ်ရမလဲဆိုတာကိုကျမတို့စဉ်းစားဖို့လိုပါတယ်နောက်ဘာလိုပါသေးလဲဆိုလို့ရှိရင် basic capacity within the community နော်အဲ့တော့ဘာရှိသလဲဆိုရင်ရှေ့ကြီးမသွားခင်အတွင်းထဲမှာပဲနော်ငါတို့တွေဘာတတ်နိုင်တယ်လဲဘာတွေလုပ်နိုင်တယ်လဲအခုဒီအချိန်တွေကနေရေရှည်မှာကောင်းသွားဖို့ငါတို့ဘာတွေလုပ်နိုင်အောင်မလဲဆိုတာကိုစဉ်းစားဖို့လိုပါတယ်နော်စဉ်းစားနိုင်မှအောင်မြင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ဗာလဲဆိုရင်ကျမတို့ local government နဲ့ organizational capacity နော်ဒေသန္တရအဖွဲ့အစည်းများကဥဆောင်ဥရွက်နဲ့နော်စီမံခန့်ခွဲနိုင်တာရယ်နော်နောက်တော့ဇုတ်ထချက်ကတော့ဗာလဲဆိုရင်ငွေကြေးအင်အားလိုပါတယ်ဒါတွေရှိရင်ကျမတို့အောင်မြင်ဖို့ရနော်သောချက်တွေကဒီအချက်၄ချက်ဖြစ်ပါတယ်ဆိုတာကိုကျွန်မတင်ပြချင်ပါတယ်အဲ့ဒါတွေရဖို့ရအတွက်ဘာလုပ်ရမှာလဲနော် community economic planning development planning ကိုဒေသအတွင်းအတွက်စီးပွားရေးတိုးတက်အောင်ဘာတွေဆောင်ရွက်နိုင်လဲ involving the community နော်
မိသားစုလိုက်အခုအခက်အခဲတွေနဲ့ရင်ဆိုင်နေရတဲ့အခါမှာနော်ကိုမိသားစုနဲ့ကိုဘာသာဥစ္စာရင်လို့ဥစ္စာရင်ခဲဆိုတာမျိုးမကြည့်ပဲနဲ့အများနဲ့ပူးပေါင်းဆောင်ရွက်ပြီးတော့မှပူးပေါင်းလိုက်ရင်ဘယ်လိုမျိုးအောင်မြင်ချက်တွေရလာနိုင်မလဲဆိုတာကိုစဉ်းစားဖို့လိုပါတယ်နော်ကျမအဲ့ဒါလေးနဲ့ပတ်သက်လို့နည်းနည်းလေးတင်ပြလိုပါတယ်ကျမတို့ရဲ့လူမျိုးစရိုက်မှာနော်ပူးပေါင်းခြင်းကိုနည်းနည်းများတွန်းညာလာတော့ဟာအတားလေးများဖြစ်ကြသလားတော့မပြောတတ်ပါဘူးเนาะအသေးစားလုပ်ငန်းလေးတွေလုပ်မဲ့စားပူးပေါင်းပြီးတော့မှเนาะပြိုင်ဆိုင်နိုင်မဲ့လုပ်ငန်းကြီးတွေလိုမျိုးဖြစ်ပေါ်လာအောင်เนาะဒေတာလိုက်ဒေသန္တရအဖွဲ့အစည်းတွေလုပ်ဖို့လိုပါတယ်လို့ကျွန်မမြင်ပါတယ်နောက်တစ်ခုကဘာလဲဆိုရင် building working relationship အလုပ်ရအောင်နော်တူနဲ့တူဆက်သွယ်ဆောင်ရွက်ဖို့ခုနဆရာကြီးဦးခင်မောင်ဝင်လည်းတင်ပြသွားပါတယ်နော် communication လိုပါတယ်ဆက်သွယ်ပြီးတော့မှဒီအလုပ်ကကိုယ်စီမှာရှိတယ်ဒီအလုပ်နဲ့ဒါနဲ့ဆက်လို့ရတယ်ဆိုတာမျိုးကိုလုပ်ဖို့ရလိုပါတယ်နောက်တစ်ခုကဘာလဲဆိုရင်နော်အခုကျွန်တော်တို့ခဏပြောပါတယ်နော် PPP ဆိုပြီးတော့မှ public private partnership နော်အဲ့တော့ကိုယ့်ဘာသာကိုလုံနေတာအထက်ကိုပူးပေါင်းပြီးတော့မှနော်အဖွဲ့အစည်းတွေနဲ့နိုင်ငံတော်အစိုးရနဲ့ပေါင်းနိုင်ပြီးတော့မှလုပ်မယ်ဆိုရင်ဒါအောင်မြင်နိုင်စရာအကြောင်းတွေရှိပါတယ်နောက်ပိတ်ဆုံးကတော့ကျမတို့နော်ဘာကိစ္စပဲလုပ် funding ကလိုပါတယ်နော်ငွေကြေးအင်အားလိုပါတယ်အဲ့ဒါကြောင့်မလို့အဲ့ဒီ project တွေ funding ကိုရအောင်ကိုရှာဖို့လိုပါတယ်နော်ပုဂ္ဂလိကအချင်းချင်းပူးပေါင်းပြီးလုပ်တာတော့၎င်းနော်နိုင်ငံတော်အစိုးရနဲ့ပူးပေါင်းပြီးတော့၎င်းအခုခေတ်မှာကျမတို့ FDI တွေဝင်လာဖို့ရလဲအများကြီးရှိတဲ့အတွက်အဲ့ဒီဟာ FDI နဲ့ပဲပြည်တော်၎င်း funding ရဖို့ရစ조사အားထုတ်ဖို့လိုပါတယ်နော်ကျမအနေနဲ့ကတော့ဒီလောက်ပဲတင်ပြလိုပါတယ်ကျေးဇူးတင်ပါတယ် I'd just like to sum up very briefly for the benefit of our international participants, the key points. Siaji U Kim Aung emphasized that in line with the title of this session, which is temporary is the key word here, the current displaced people and the camps are not their permanent place of residence. And in fact, the emphasis right now in this session will be on their needs. What are the needs while they are in these temporary areas? And the intention, unlike as may be perceived, is not to put the various communities into segregated communities, but hopefully prepare them for a time when they can reintegrate again and peacefully coexist one with another. And basically, we don't see it as a conflict between two religions, but it does require interfaith dialogue and therefore open lines of communication, which I believe the government and other stakeholders will be supporting interfaith dialogue and open lines of communication. And basically, that even though they are now physically apart, we would like the gap, the emotional, mental gap between the two communities to be gradually narrowing down over time. This, ladies and gentlemen, is what U Kim Aung said. As for Professor Dolanier, she focused on the long-term rehabilitation needs and emphasized that it would be very important to empower these communities in the economy, in the long-term development, the economy of the region, and to give support to community empowerment measures. And to do this, we also have to provide economic opportunities, employment generation, development of local capacities, and above all, funding. So in her last slide, she discussed a number of key strategies, and I think what I'd like to stress here is, among your strategies, Yamaji, empowerment of
women's networks, local organizations, and networking, including between the private and public sector, PPPs, and how it was possible to mobilize funding through these networks. So to conclude my brief summary of our two national expert persons, I'd just like to mention that in 2009, Professor Joseph Stiglitz, holder of the Nobel Prize in Economics, mentioned definitely the richness of Myanmar's social capital. And I think that both these presentations try to touch upon this. So then, next I have on my list Mr. Dennis McNamara. He's the Senior Humanitarian Advisor coming from a center which I have worked together with in Indonesia, in Aceh notably. They helped to bring the peace to Aceh. Center for Humanitarian Dialogue, which used to be called Henri Dunant Centre. So, Mr. McNamara, you have at most 15 minutes, or maybe you can take a bit longer because our previous presenters have been very kind. Thank you. Thank you, sir. Thank you very much for the opportunity to address this subject, which is something many of us have followed in different ways over many years. Unfortunately, the situation in Rakhine State has certainly dramatically risen in both national, regional and on the global agenda in recent months, partly for the wrong reasons. And the Center for Humanitarian Dialogue, where I'm based in Geneva, works on conflict prevention, conflict resolution in just about all regions of the world, and some of them not that dissimilar from the situation we see today in Rakhine State. I think out of that experience, there's one very clear message, one very clear lesson, and that is that it's absolutely essential, despite the state of emergency and the depth of feelings, that dialogue and at least a start to reconciliation, or what I call it reconnection, between conflictual communities has to be begun at a very early stage. And that it is these processes, with appropriate political backing and of course government leadership, but political backing, agency backing, donor backing as required, these processes are going to be crucial to resolving the issues ultimately and to avoiding further conflict. And in this connection, and this topic that we're on today, IDPs, temporary settlement and rehabilitation, I would recommend to you, if you're not aware of it, a very useful UN publication, I'm afraid, on the guiding principles on internal displacement, which is available in Burmese, and I think UNHCR can make available copies of that, which is basically a collection, a non-binding but very influential collection of widely agreed international standards and norms for dealing with problems of internal displacement, particularly in conflict situations such as the one you face here today. These principles provide guidance on a number of issues. I won't detail them in the interest of time, but very briefly, they cover everything from humanitarian assistance, state responsibility, non-discrimination, humanitarian access to agencies, and the right of IDPs to return in safety and dignity or to resettle elsewhere voluntarily. The temporary separation of conflicting communities for security reasons, we have seen happen in numerous conflicts, from Bosnia to Rwanda to Kenya and many others. And I would suggest it's often necessary for a cooling off period and to avoid sometimes further loss of life. It needs to be short-term and humane,
Longer-term separation inevitably makes eventual reconciliation and reintegration more difficult. And in some situations where separation was perpetuated to some extent by a peace agreement, as in Bosnia, that has led to a highly fragile situation which may again lead to further complications. I would suggest, as a neutral outsider, that the government, agencies and donors need to provide essential humanitarian relief assistance during this cooling off period. Not to perpetuate the separation, but to help stabilize the population and to give them basic protection. Without that humanitarian relief adequately provided, further insecurity is likely to arise in our experience. And important in these principles that I mentioned, the UN guiding principles, are key ones of freedom of movement and the need to provide adequate information to the populations concerned to avoid misleading publicity and propaganda, some of which I know you have faced on the case in Rakhine State. With the provision of this relief, in parallel and not sequentially, not in a linear format, there is a need to begin the community dialogue and beginning of a reconciliation process. Restoring confidence between parties who've been in recent conflicts is complex and often long-term. And it must be state-led. And as the Myanmarese authorities have made it clear here, it will be state-led, but I would suggest that it's a highly specialized area and there is expertise available to support those efforts. There are international organizations who have done a lot of this work in communities in Africa and Asia over many years, and I'm sure some of them will be prepared to help. There's also expertise in the region, as we heard, I think, from the Indonesian ambassador this morning. There's certainly expertise from Philippines and from Indonesia and elsewhere in the region on these sort of processes in different situations. And I would just recommend that that might be considered in how to approach what is going to be a difficult and long-term problem. As many of the speakers have emphasized, prolonged humanitarian relief does not provide a solution and doesn't pretend to provide a solution. At the same time as this relief and the beginning of dialogue, if not reconciliation processes, there's need to also start efforts to support eventual rehabilitation and so-called recovery of affected populations. These things must be done in tandem. Time is not on our side. And I must say, I get the impression that a number of these essential actions could do with further momentum, and I'm sure that's the purpose partly of this workshop here today. These steps towards rehabilitation and recovery, or whatever we may label it, include, for example, resuming normal government and agency services to affected populations, some of which I understand have been suspended, re-establishing, crucially, safe humanitarian agency access, especially in the areas of health, education and livelihood support, and ensuring that there are effective rule of law mechanisms, as a number of you have emphasized, which are going to have to be in place to avoid further recourse to violence to solve disputes. Functioning rule of law mechanisms are critical in these situations and are too often missing, and too often we've seen the negative consequences of that. So the process of reuniting and rebuilding is multi-layered. It's a social process, it's an economic process, it's a political process, it's a security process. And it's very important that the multi-layers interrelate carefully in the planning of such a process. And it's not too early for that, and we've talked about that in some of the discussions we've had, the dialogues we've had with the parties,
There is a need, as some of you have said, for socio-economic development plans for Rakhine State, led again by the government, but supported by those willing donors and agencies. And again, there is a lot of expertise on this. There's a lot of development expertise, both in the region and internationally, which I'm sure is going to be available in this new format of Myanmar. These plans also need to be looked at immediately, as they will in turn address some of the underlying and historical tensions linked to perceived discrimination and deprivation in Rakhine. Perceived discrimination and deprivation of all communities in Rakhine State. The United Nations, under those principles, is there to help these people until such time as they do not need the help or we are not asked to help. So I think we should treat this as a matter of humanity and as a matter of an obligation of member states to all the peoples who are within their boundaries to provide them with the assistance. I think the issue of whether they're legal or illegal is a separate issue in terms of the legal elements that the government will be resolving, hopefully. And we've all asked for this to be resolved sooner rather than later, because this is what creates the tensions within the society. So I'd urge that we should approach this under the principles that we've all signed up to as members of the United Nations, and not as emotional issues in that context. And if we approach it in that manner, I think you will also recognize why the United Nations is there to help the people. My other colleague has also responded to the question of why does the United Nations recruit only one group of people. The United Nations has no policy to recruit on the basis of any ethnicity. We recruit on the basis of clear criteria of recruitment, of the elements that are required, of the competencies that are required for the assignment that is in place. Clearly, we need to reach the people, and whoever is best that can reach the people against our principles is what we go for. So I'd really urge everyone that please let us look at people as people, and let us really respond to their needs as those people, as could happen to a situation at any time, to anyone in any country's borders. And therefore, that is there for the United Nations is there, and we continue to help on those principles. Thank you. Thank you very much, Dr. Neda. ပြောတော့ပါတယ်အဲ့ဒါဒီ principle လေးကိုကျမတို့မလိုက်နိုင်ဘူးဆိုလို့ရှိရင်တော့ကျမတို့အင်မတန်ဟိုတိုင်းပြည်ကဒီကျမတို့ UN ကို commit လုပ်ထားတာတွေဟိုကဖြစ်နိုင်မှာမဟုတ်ပါဘူးအဲ့တော့ရှင်းပြသွားပါပြီအဲဒီနောက်မှာတော့တက်ရောက်လာကြတဲ့ဧည့်သည်တော်များမှဆွေးနွေးချက်များအပေါ်ပြန်လည်အကြံပြုဆွေးနွေးခဲ့ကြပါရရှင်ရခိုင်ပြည်နယ်ရခိုင်ဒေသမှာရှိတဲ့အစ္စလာမ်ဘာသာဝင်ကိုယ်ကိုယ်သူများကနေပေါင်းများစွာရခိုင်ပြည်လက်ထက်ကလေးကစပြီးတော့ရှိတဲ့ဘာသာယူဝါဒအစ္စလာမ်ဘာသာကိုကူးပြောင်းပြီးတော့ရှိခဲ့တဲ့လူတွေပါအမှန်တကယ်ကသူတို့ဒီဒေသရဲ့မွေးဒေသခံဖြစ်တာကိုကျွန်တော်တို့စီမှာမငြင်းနိုင်တဲ့အထောက်အထားတွေအများကြီးရှိပါတယ်တကယ်ပြောမယ်ဆိုရင်18ရာစုမတိုင်ခင်18ရာစုတွင်ရိုဟင်ဂျာဆိုပြီးတော့ရှိခဲ့တဲ့မှတ်တိုင်တွေရှိတယ်မှတ်တမ်းတွေရှိတယ်ကျွန်တော်လက်ထဲမှာရှိပါတယ်အဲ့တော့ကျွန်တော်တို့ကဘင်္ဂါလီနဲ့လုံးဝမတူဘူးဘင်္ဂါလီမဟုတ်စောစောတုန်းကလည်းကျွန်တော်တို့ရဲ့နောင်တော်ကြီးဘယ်နိုင်ငံတမ်းမှတ်ကြည့်တယ်မသိဘူးပြောတော့တာကျွန်တော်ကြားလိုက်တယ်ဘင်္ဂါလီနဲ့ကျွန်တော်တို့နဲ့လုံးဝမတူဘူးဘင်္ဂါလီတွေကမင်္ဂလိတွေကရှာရဝိတယ်ရိုဟင်ဂျာတွေကထမင်းဝိတယ်အင်ဂျီရင်ဝိပြီးတော့ဗမာစံစာဝိတယ်ယောက်ျားလေးတွေကပစိုးဝိတယ်ဗမာစံစာအင်ဂျီဝိတယ်ရိုးရရင်ကြီးမှုအဆဆရရခွာတယ်အဲ့ဒါကြောင့်ကျွန်တော်တို့ဘင်္ဂါလီမသုံးမနဲ့ရိုဟင်ဂျာဖြစ်သုံးဖို့ကျွန်တော်မိထားရခံလိုပါတယ် Basically he just said about the name and about security concerns and about where the trouble started from ကျွန်တော်နာမည်ဦးကျော်သိန်းဖြစ်ပါတယ်ရှင်းနေဦးကျော်သိန်းဖြစ်ပါတယ်ရခိုင်လူမျိုးဖြစ်ပါတယ်ခင်ဗျာကျွန်တော်တို့နိုင်ငံဒီပြည်စဲပုံချိန်ရဲ့ဥပဒေရ၎င်းချစ်ဆက်ဆက်က၎င်းအချုပ်ချာအာဏာပိုင်တဲ့စိုးမိုးတဲ့ရေမြေတနည်းပြည်ရှင်မင်းဆိုပြီးတော့နိုင်ငံတော်ဖြစ်ပါတယ်ခင်ဗျာဒီလိုကိုမေကိုချင်းသမရနဲ့နေတဲ့နိုင်ငံတော်ပြဋ္ဌာန်းထားတဲ့တည်ဆဲဥပဒေရှိနေပါလျက်နဲ့ UN ကို UN
UN ကိုခြာတာရှိတယ် UN မှာခြာတာရှိပါတယ်မလိုက်မနာရတဲ့ခြာတာရှိတယ်လိုက်နာဖို့မလိုတဲ့ခြာတာရှိတယ် protocol ရှိပါတယ်နောက်ဆက်တွဲတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ခုနက UN ကခြာတာရစည်းကမ်းဒီနိုင်ငံအတွင်းကတည်ဆဲဥပဒေပေါ်မှာလွှမ်းမိုးနိုင်ပါမလားဆိုတဲ့ပုံမှာကျွန်တော်အဲ့ဒီလေးခွန်းပုံမှာမေးရင်းနဲ့ဒီချက်ကိုကျွန်တော်နည်းနည်းရှင်းပြချင်ပါတယ်ခင်ဗျာတစ်ပတ်ကကျွန်တော်တို့ရဲ့မိတ်ဆွေကြီးတွေပြောခဲ့ပါပြီအတူချင်းတွဲနေထိုင်လေအဲ့ဒါကိုကျွန်တော်တို့ကdialogue လုပ်ရမယ်negotiate လုပ်ရမယ် compromise လုပ်ရမယ်ဆိုတဲ့အခါကျွန်တော်တို့က42ခုနေကလေးကကျွန်တော်တို့တိုင်းသားတွေဟာမတရားတက်ခံခဲ့ရတယ်ခင်ဗျာကျွန်တော်နောက်မှာပြောတော့ပါပြီ90 88မှာတခါကျွန်တော်မောင်တော်မျိုးနေကျွန်တော်တာဝန်ယူခဲ့တဲ့ကျွန်တော်ချင်းနေတိုင်တဲ့တာဝန်ယူခဲ့တဲ့အတွက်ကြောင့်ဟိုးတောင်တူလက်ဝဲရစားအလေးတန်ကျော်ရဲ့မင်းလွဲအထုံးကျွန်တော်တာဝန်ထမ်းဆောင်ခဲ့ပါတယ်နေမင်းအနှံ့ကိုကျွန်တော်ရောက်ခဲ့ပါတယ်ဒေတာကိုလည်းကျွန်တော်ဖျားဘရိုစီတီနဲ့တူတိဆောက်ခဲ့ပါတယ်ခင်ဗျာကဲနည်းနည်းတူတူလေးဟုတ်ကဲ့အဲ့ဒီပေါ်မှာချစ်တယ်ချစ်ကလည်းတခါလောက်ခိုင်းလိုက်တော့ကျွန်တော်လူတွေတက်ခံရပြီကျွန်တော်တိုင်းသားတွေမရှိတော့ဘူး90တခုနှစ်ကလည်းကျွန်တော်နောက်ကိုပြန်ပြေးလိုက်တော့လေကျွန်တော်တိုင်းသားတွေမရှိတော့ဘူးတက်ခံရပြီ2012ရောက်လာတော့လေကျွန်တော်လူတွေမိချုပ်ခံရပြီသိနေပြီဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ဟာနောက်တစ်ခါပြန်ကြည့်ကျွန်တော်ပဲကြံတော့တယ်ခင်ဗျာအဲ့ဒါကြောင့်တူငင်သောအတူချင်းတွေနေထိုင်ဖို့ဆိုတာမဖြစ်နိုင်တဲ့ကျွန်တော်တို့ရဲ့ဒိုမီဆိုင်တိုင်းသားတွေရဲ့ဆန္ဒသဘောထားကိုလည်း UN ကအတိမဲ့ပြုပေးပါကျေးဇူးတင်ပါတယ်ဦးကျော်သိန်းရှင်ဟုတ်ကဲ့အချိန်ကုန်သွားပါပြီကျွန်တော်နာမည်အဲ့ဒါ last ပါပဲမဟုတ်အဲ့ဒါ last ပါပဲကျွန်မခဏလေးကျွန်မ chair ဖြစ်နေတဲ့အတွက်ကြောင့်ကျွန်မအချိန်မရှိတော့ပါဘူးရှင့်ဦးကျော်သိန်းရှင်ဟိုပြောတာရှင်းပါတယ်ကျွန်မတို့ UN ကပုဂ္ဂိုလ်လည်းပြောတယ်ဒါပေမဲ့ဒီဘက်ကကျွန်မညာဘက်က Mr. McNamara ပြောသွားတာလည်းရှင်းပါတယ်အစိုးရနိုင်ငံတော်အစိုးရဥဆောင်ပါပါနော်ကျွန်မအဲ့ဒါနဲ့ပဲကျွန်မဆက်ပြီးလဲအငြင်းမပွားခြင်းဒီ session ကပေါ်တာနိုင်ငံတော်အစိုးရဥဆောင်ပါပါနိုင်ငံတော်အစိုးရပဲဆုံးဖြတ်ဥဆောင်ပါပါဟုတ်ကဲ့ရှင့်အခု4နာရီလဲထိုးပါပြီနော်ဒီကျွန်မနာရီနဲ့နောက်ထပ်တစ်ယောက်ပြောဖို့ကအချိန်မရှိတော့ဘူးဆိုတော့ I just want to thank everybody for their participation very active participation and for your patience and forbearance with all the to's and fro's in the 2 languages. Thank you very much, ladies and gentlemen. I hope you enjoy your tea break. ဦးမင်္ဂလာပါရှင်မင်္ဂလာပါခင်ဗျဟုတ်ကဲ့ပါဒီကနေ့မှာကျင်းပပြုလုပ်တဲ့အလုံးယုံဆွေးနွေးပွဲပေါ့နော်တရားဖြစ်ခဲ့ပုံလေးကိုလည်းသိပြသေးရှင်ကျွန်တော်ကရခိုင်ပြည်နယ်စုံစမ်းစစ်ဆေးကော်မရှင်ရဲ့အဖွဲ့ဝင်တူလည်းဖြစ်တယ်လေနောက်ဒီစုံစမ်းစစ်ဆေးကော်မရှင်ရဲ့ management team မှာလည်းတခါကျွန်တော်ပါတယ်နောက်ပြန်ကြားရေးတာဝန်ခံလည်းဖြစ်တဲ့အခါကျတော့ဒီဖိတ်ကြားတဲ့အတွက်ကျွန်တော်ဒီကိုတက်ရောက်လာတာပါဟုတ်ကဲ့ပါဦးရဲ့အသင်းအဖွဲ့အနေနဲ့ပေါ့နော်အခုလက်ရှိလှုပ်ရှားနေတဲ့လှုပ်ရှားမှုလေးကိုလည်းပြောပြပေးပါအောင်ရှင်ကျွန်တော်တို့ကသမ္မတကြီးကဖွဲ့ပေးထားတဲ့တီးခြားလွတ်လပ်သောစုံစမ်းစစ်ဆေးကော်မရှင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကရခိုင်ပြည်နယ်ကိုသွားပြီးပါပြီသွားပြီးတော့ရခိုင်ပြည်နယ်မှာဖြစ်ပျက်ခဲ့တဲ့နေရာအကုန်လုံးကိုကျွန်တော်တို့ရောက်ပါတယ်မဖြစ်သေးတဲ့နေရာတွေကိုလည်းကျွန်တော်တို့ရောက်ပြီးတော့အဲ့ဒီမှာကျွန်တော်တို့ကကွင်းစင်လေးလာတဲ့အပြင်ကျွန်တော်တို့အချက်လက်တွေကိုတွေ့ဆုံပါတယ်ကျွန်တော်တို့ကနှစ်ဖက်လုံးပေါ့နော်ဒီလိုဖြစ်ပွားခဲ့တဲ့နှစ်ဖက်လုံးကိုလည်းကျွန်တော်တို့တွေ့ဆုံပြီးတော့သူတို့စီကနေပြီးတော့ကျွန်တော်တို့လွတ်လပ်ပဲနောက်ပြီးတော့ကျွန်တော်တို့အားလုံးစီကနေပြီးတော့အချက်လက်တော်တော်များများကိုရခဲ့ပါတယ်ပြီးတော့အခုကျွန်တော်တို့ရဲ့နောက်ထပ်သုတေသနအဖွဲ့ကိုကျွန်တော်တို့ဒီရှေ့လာမယ့်တစ်ပတ်တွင်းမှာအဲ့ဒီကိုထပ်လွှတ်ပြီးတော့ကျွန်တော်တို့ထပ်မံစုံစမ်းပါအောင်မယ်ဦးတို့အနေနဲ့ပေါ့နော်အခုလိုမျိုးတကယ်ဖြစ်တဲ့နေရာတွေလည်းသွားတယ်တကယ်မဖြစ်တဲ့နေရာတွေလည်းသွားတယ်ပေါ့နော်အဲ့ဒီခါမှာမြင်တွေ့ကြုံတွေ့ရတဲ့အတွေ့အကြုံလေးကိုလည်းပြောပြပေးပါအောင်ရှင်တချို့မဖြစ်ဘူးဆိုတဲ့နေရာကလည်းပဲတော်တော်လေးအားသင့်စရာကောင်းတယ်ပေါ့နော်ဥပမာအဲ့ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့ရခိုင်တိုင်းရင်းသားကကျွန်တော်တို့ရွာ၄ရွာရှိပေမဲ့လူဦးရေက900လောက်ပဲရှိတယ်ဒါပေမဲ့တစ်ဖက်မှာရှိတဲ့မွတ်စလင်ရွာမှာကျတော့ရွာတစ်ရွာတည်းပဲရှိပြီးတော့လူဦးရေက
4,000နဲ့900 5,000နီးပါးလောက်ရှိနေတယ်အရန်ကွာနေတယ်ပေါ့နော်ဒါပေမဲ့ဘာပြဿနာမှမဖြစ်ဘူးသူတို့စီမှာ2ရွာတစ်ဖက်ရွာနဲ့တစ်ဖက်ရွာကသဘောတူညီချက်စာတမ်းလက်မှတ်ရေးထိုးပြီးတော့နေကြရတယ်ပေါ့ဒါပေမဲ့ပြဿနာလေးတွေကတော့အနည်းနဲ့အများရှိတယ်ဘာကြောင့်လဲဆိုတော့တခြားကအပြင်ဘက်ကလူတွေကလည်းနည်းနည်းတော့လှုံ့ဆော်တယ်ဗျနည်းနည်းလေးသွေးထိုးတာလေးတွေရှိတဲ့ခါကျတော့သူတို့မှာကတချို့ကပညာရေးအခြေအနေကလည်းနေတဲ့ခါကျတော့နားယောင်တဲ့ခါကျတော့တချို့ကပြဿနာမဖြစ်ပေမဲ့ဖြစ်လူဆဲလေးတွေဖြစ်နေတာလေးတွေကျွန်တော်တို့တွေ့ရတယ်အဲ့တော့မဖြစ်အောင်ကျွန်တော်တို့ကထိန်းကျင်တာလည်းပါတယ်နောက်ဒုတိယတစ်ချက်ကဘသူတွေကဒါကိုလိုက်ပြီးတော့သွေးထိုးနေတယ်လဲဆိုတာကိုလည်းကျွန်တော်တို့ကလိုက်ပြီးတော့စုံစမ်းနေတယ်သဘောကတော့စုံတော့ပေါ့ဗျာကျွန်တော်တို့အဲ့လိုလုပ်နေရတာဟုတ်ကဲ့ပါဒီလိုမျိုးမဖြစ်အောင်ပေါ့နော်ဘယ်လိုမျိုးကာကွယ်လို့ရှိရင်အဆင်ပြေမလဲဆိုတာလည်းသိပြသေးရှင်အဲ့ဒါကတော့တော်တော်ကြီးတယ်ခင်ဗျာကျွန်တော်တို့ဒီစုံစမ်းစစ်ဆေးကော်မရှင်အဖွဲ့တစ်ခုတည်းနဲ့တောင်ကျွန်တော်တို့လှုပ်လို့မရနိုင်ပါဘူးနိုင်ငံတော်အစိုးရလည်းပါရမယ်တိုင်းသူပြည်သားတွေလည်းပါရမယ်ကျွန်တော်တို့ကတော့အားလုံးကိုလည်းမေတ္တာရက်ခံတယ်အခုတော့ကတော့ကျွန်တော်တို့ကဖြောင်းပြပြောဆိုပြီးတင်းကြီးခံမိပါလို့ပဲပြောနေဒါပေမဲ့ကျွန်တော်တို့ပြောတဲ့စကားက20%လောက်ပဲဝင်ပြီးတော့80%လောက်ကအပြင်ကလူတွေရဲ့သွေးထိုးတာကိုတအားခံနေရတယ်အဲ့ဒါကတော့တော်တော်လေးမကောင်းဘူးအဲ့ဒါကိုကျွန်တော်တို့ကဘယ်လိုဖြေရှင်းရမလဲဆိုတော့လေကျွန်တော်တို့အခုနီးတွေရှားနေပါတယ်ဗျဟုတ်ကဲ့ပါဒီကနေ့ကျင်းပပြုလုပ်တဲ့ဒီလိုမျိုးဆွေးနွေးပွဲပေါ့ဦးရဲ့အမြင်လေးကိုလည်းပြပြပေးပါအောင်ရှင်ဒီဆွေးနွေးပွဲကတော့အဓိကအပြင်ရခိုင်ပြည်နယ်ကိုဘယ်လိုပြန်လည်ပြုစုပြောင်းထောင်မလဲရခိုင်ပြည်နယ်မှာရှိနေတဲ့ဒဏ်ရာအနာတရားဖြစ်သွားတဲ့စိတ်ဒဏ်ရာရောလူဒဏ်ရာရောပေါ့နော်ဖြစ်သွားတဲ့လူတွေကိုလည်းဘယ်လိုပြန်ပြီးတော့သူတို့ကပုံမှန်အနေထားရအောင်ပြန်လည်လုပ်မလဲဆိုတာကိုဒီစုပေါင်းပြီးတော့နေဆက်ရေးရဝန်ကြီးဌာနရဲ့ MDRI နဲ့ကုလသမဂ္ဂရဲ့ပေါင်းပြီးတော့လုပ်ကြတယ်ဆိုမှကျွန်တော်တို့ကတော့ကျွန်တော်တို့တွေ့ရတဲ့အတွေ့အကြုံတွေနဲ့ကျွန်တော်တို့ကတင်ပြထားပြီးသားဖြစ်ပါတယ်ပေါ့နော်ဆိုတော့အဲ့ဒါမှတော့ကျွန်တော်ထင်ပါတယ်အဖြေတစ်ခုတော့ထွက်လာမယ်ရခိုင်ပြည်နယ်ကြီးတစ်ခုလုံးအတွက်ကျွန်တော်တို့ဗမာပြည်တော်စုကြီးတစ်ခုမြန်မာနိုင်ငံပြည်တော်စုကြီးတစ်ခုလုံးအတွက်ကိုရခိုင်ပြည်နယ်တစ်ခုလုံးအတွက်ပါကျွန်တော်တို့ထူးခြားတဲ့ရလဒ်တွေဒီကနေပေါ်ထွက်လာမယ်လို့တော့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ပါဦးရဲ့အသင်းဖွဲ့အနေနဲ့ပေါ့နော်ရှေ့ဆက်လက်ပြီးတော့တိုးချဲ့ပြီးတော့လောက်စကိုင်းဆောင်ရွက်သွားမယ်လုပ်ငန်းစဉ်လေးရှင်းနေသိပြသေးရှင်တိုးချဲ့စရာတော့မရှိပါဘူးသို့တော်လည်းကျွန်တော်တို့ကဘာကြောင့်လဲဆိုတော့တာမရာကြီးဖွဲ့စည်းပေးထားတာဖြစ်တဲ့အတွက်အဲ့ဒီမှာကကျွန်တော်တို့ရဲ့ရည်မှန်းချက်၈ခုပါပြီးသားဖြစ်ပါတယ်အဲ့ဒါကတော့အတူချုပ်ပြောရင်ဘာကြောင့်ဖြစ်ခဲ့ရတာလဲဆိုတဲ့ဟာရဲ့ဘယ်လိုဖြေရှင်းမလဲဆိုတာရဲ့ငြင်းစွာအတူရှင်တွေနေထိုင်ရေးဘယ်လိုလုပ်ကြမလဲဒီဒေသကိုစီးပွားရေးလူမှုရေးဘယ်လိုပြုတ်ထောင်မလဲဆိုတာမျိုးအဲ့ဒါတွေကိုတော့ကျွန်တော်တို့အဖွဲ့တွေခွဲပြီးတော့ကျွန်တော်တို့ဆက်လက်လှုပ်ဆောင်နေတော့ကျွန်တော်ထင်ပါတယ်ကျွန်တော်တို့နိုဝင်ဘာ16ရက်နေ့မှာနောက်ဆုံးထားပြီးတော့ကျွန်တော်တို့ကreport ပေါ့နော်ပြန်ပေးရမယ်လို့ဆိုထားတယ်။ရေလို့အချိန်လိုအပ်ရင်တော့ကျွန်တော်တို့ထပ်ပြီးတော့ရန်နေတိုးရမှာပေါ့။ဘာကြောင့်လဲဆိုတော့ဒါကကျွန်တော်တို့မြန်မာနိုင်ငံအတွက်စံပြ report တစ်ခုကျွန်တော်တို့ဖြစ်ချင်းလို့ပါဟုတ်ကဲ့ပါဦးအနေနဲ့ပေါ့နော်အခုဖြစ်ခဲ့တဲ့ပဋိပက္ခတွေကဘယ်လိုကိစ္စပြဿနာတွေကြောင့်ဖြစ်ခဲ့လဲဆိုတာအဓိကအရင်းမြစ်လေးကိုလည်းသိပြသေးရှင်အဲ့ဒါကတော့ပြောရနည်းနည်းလေးအခုချိန်မှာတော့စိုးနေပါသေးတယ်နော်။ဘာလို့ဆိုကျွန်တော်တို့ report ထွက်တဲ့ခါကျရင်တော့အားလုံးသိရမှာပါ။ဘာကြောင့်ဆိုတော့တိုးတော့လေအခုချိန်မှာလည်းတယောက်ပြောနှစ်ယောက်ပြောနေပေါ့လေဒီလိုပဲပြလျှောက်ပြောနေကြတာတော့ရှိနေတာပေါ့။တိုးတော့ကျွန်တော်တို့ကတော့တိတိကျကျလေးဖြစ်ချင်တဲ့အတွက်အချိန်ယူထားတာပါ။အဲ့ဒါတော့report ပြီးတဲ့အချိန်ဒီတော့ခဏလေးစောင့်ပေးပါအောင်လို့မြတ်တာရက်ခံပါတယ်နော်။ဟုတ်ကဲ့ပါဦးအနေနဲ့ပြောချင်တဲ့စကားအသိပေးချင်တဲ့စကားလေးရှင်တဲ့တမျိုး Skynet update ရတဲ့တစ်စင်ပြောပေးပါအောင်ရှင်တခုပြောချင်တာတော့ Skynet update နဲ့ကျွန်တော်နေရလဲဖောက်တယ်လို့တောင်ဖြစ်နေပါပြီခဏပြောနေရတာဆိုတော့ Skynet update ကလည်းကျွန်တော်တို့ပြောချင်တဲ့စကားတွေကိုတိုင်းသူပြည်သားတွေရောနိုင်ငံခြားလူတွေရောအကုန်လုံးသိအောင်ကျွန်တော်တို့ ਨੇ တရားထိုးပေးနေတယ်လို့ခံစားပါတယ်ဒါကြောင့် Skynet update ကိုလည်းကျေးဇူးတင်တယ်ကျွန်တော်ဒီကနေပြောချင်တာတခုကတော့ကျွန်တော်တို့ရခိုင်ပြည်နယ်အရေးခင်တခုဟာရခိုင်ပြည်နယ်တစ်ခုတည်းရဲ့ပြဿနာမဟုတ်ဘဲနဲ့မြန်မာတိုင်းနိုင်ငံလုံးရဲ့အမျိုးသားပြဿနာလို့အားလုံးခံယူကြဖို့လိုပါတယ်ဒီတော့အမျိုးသားအကျိုးစီးပွားကိုဦးစားပေးပြီးတော့တိုင်းနိုင်ငံလုံးရဲ့တာဝန်လို့ယူဆပြီးတော့တိုင်းသူပြည်သားအားလုံးလည်းဝိုင်းဝန်းကူညီကြပါလို့ Skynet ကနေတဆင့်ကျွန်တော်မြတ်တာရက်ခံပါတယ်ဟုတ်ကဲ့ပါအခုလိုမျိုးမအားရကြနေပြီးတော့ပြည့်စုံဖြစ်ကြပြီဦးလည်းတမျိုးရဲ့ Skynet update channel မှာအထူးပဲကျေးဇူးတင်ပါတယ်ရှင်ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျာ